တော်စင်းကရိုးထိုးနေမှာလည်းဒီကွက်ပေးထားတာပါနော်ငါတက်ပေါ်ပါဦးကြီးအမေဖေးလားအမေမပါဘူးလေကဲဆုံးမယ်ဆုံးမယ်ဒါကြီးနဲ့လိုက်ချတယ်ဒီလိုမျိုးဘုရားကမနေဘူးဘုရားကမနေဘူးဘုရားတတိတော်စရာရိုးရိုးထုံးနဲ့မလားမြတ်တူဝပေးထားပါနော်နှစ်တက်ဟုတ်ကြဆောင်းလာပြီလားဘုရားလက်ထက်တော့ကြောက်ပြီးတော့ကိုင်းကကျော်ရွေးပဲအားလုံးပြရပါဘုရားကမလာတော့ဘုရားကမလာတော့ငါတော့ငါဘုရားကပြရအောင်အားလုံးကြည့်ရအောင်ပြေကြလာမယ်ကိုရဟောပစိုင်းနေကိုရစလောက်တော့တော့2 1ပွဲပါကိုရကိုရရှေ့မိုးကနေကိုလာဒီအခုရင်းနေတာကောင်းတယ်အခုခလာတော့ဘာလို့ဆိုရင်ကြည့်ရเออคนเออเอ๊ะใช่มั้ยจิ๊บๆๆไปละอ่ะอารมณ์ขัดละอารมณ์มั้ยเป้โหด้านชิ้นเลิกไปทําป่ะเนาะนาวไปเป้จิ๊บๆเจ๊จิ๊บโหมะโหเจ๊จิ๊บโหมะไปละกูเนี่ยชิ้นเนี่ยจะเสร็จแล้วถ่ายไปป่ะล่ะเนาะโหตายแล้วล่ะဘာဖြစ်ကြလဲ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 ဘာဖြစ်ဘာယူလဲ။အဖေကဟိုအရာဟော။ဟော။လက်အော်ပါ။ကျောင်းတော့ကကြီးကို။အဲမလွယ်ဘူးကိုစိုးတီဟိုင်နော်။လက်အော်ပါနော်။One lover.แล้ว1มาเดี๋ยวนะมาเข้าหน่อย1 over 1 over ไปจ้ะไปวันออบาอารมณ์มาจนเปิดติเลยไรแชร์ลงอาไปบ้างเนาะวันออบาหอบป่ะเลยกูป่วยว่ะจนกูได้ไลฟ์ล้วนเนี่ยป่ะเนาะไปจ้ะ2วันมา1 1အားလုံးမကြည့်ရအစဉ်ပြေးကြရတာမျိုး1 2ပါ2 1မှာ2 1
်ကျူပါတော့ဟုတ်ကဲ့ကိုကြီးဝုံဝအမှတ်အပြည့်ယူပါဦးတော့ပဲရတယ်ဟာမတ်တယ်2ဘာကတော့2 over ဟမ်ကွာတော့တူကောင်ပေါ်ယူယူတူကောင်ကပေါ့အဖိုးဝင်နေတော့ဆောက်မတ်တယ်3 2ပါအဖိုးဝင်လည်းပြောအဖိုးဝင်ပါဒီဘက်တော်နေဘက်လောင်းမလားအဖိုးကြီးပါအဖိုးကြီးဘက်ကကြီးတွေထွက်နေရောတော်နေဘက်လောင်းမလားတော်နေဘက်လောင်းအေးပါအေးပါတော့တော့ပြန်လို့ဟမ2 3ပါအဲ့ဒါသိနေတယ်လားမလို့ပြောဟာရင်2 3ပါကျွန်တော်မပြောဘူးကွာမင်းဟောပါဆယ်ခွန်တယ်လေမင်းဟောတယ်20ရှိတယ်ဟောကျိုးကျိုးကြီးအောင်ကျိုးကျိုးကြီးအောင်အခုအောက်ကပဲနိုင်သွားတော့ကွာ2 3 7 2 3ပါကျွန်တော်ချင်းခံခါဒီရတော့မင်းတို့ကတော့ငါပြရတတ်ရတယ်။အော်ကျွန်တော်တော့တသိန်းခွဲလောက်ကြီးကျုံးတယ်။အာငါပြတတ်အားဆိုငါပြတတ်ရတယ်။အေးပဲကိုကင်းပြတတ်ရပါလေကျွန်တော်အခုကျုံးသွားတယ်။3 4 3 4မတ်တူပါနော်။3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 ညမစော်ရဲတော့လို့ပါတော့တယ်။ဘုံမဖက်ရ3 over အဲ့လိုလမ်းရှယ်လုပ်ပေးပါတော့ဒီပွဲကဒီကျွန်တော်ပေးရတခုတည်းရောလွှင့်ပေးရပါတော့အာကာပိုက်ကြချင်းလိုက်ကနေတခုပဲလွှင့်ပေးထားတာပါအဲ့ဆောင်လေးတက်ပါဦးပါပါပေးပါနော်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 4ပါ4ပါ4 3ပါ4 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 33 4ပါ3မှတ်5မှတ်ပါနော်ခုနတော်တင်ဘုံကကွဲကတော်တင်ရှုံးသွားနော်3မှတ်ပဲရတယ်ကအားလုံးပဲလိုင်းမောင်းနဲ့တားပါတယ်ဆိုတဲ့လူတွေနော်ပတ်တယ်4 4 over4 over နော်啊我來吧去我來 go 耶打進去了對啊 1 go 5 4吧4 5ပါကြော်ကြီးတို့ကကြော်ကြီးတို့ပွဲရှုံးသွားပါနော်ကြော်ကြီးတို့ရှုံးသွားပါ4 5ပါရန်ကုန်ဖွဲ့အကုန်ရှုံးနေတယ်နော်လေးပါတူဘယ်ဟောပါဘယ်ဟောပါ5 over နော်7 5ပါဘယ်လိုမှကြည့်ရအစဉ်ပြေကြရတာမသိဘူးချက်ဘယ်ပြိမမလှမ်းနော်ကျွန်တော်တယောက်လိုထွက်တော့တော့ပြွားနေလိုက်5 6ပါ
哦吧。好的，过去作业，不都慢慢来啊，就那毕业六年了，喏。下面。哎，是吧？我了解了，了解。哎，是吧？哎，是吧？哎，哎吧。哎，是吧？喏，什么枪嘛？来呗，来，是吧？来呗，是 A 吧？来，是吧？哎，是吧？先哎吧，好，过桥桥也过桥桥走了，你看棉花，江水也先讲了，先没丢的。哎，这白不行。嗯。白不行。白不行。好的，白就出来。咋办？咋办？不行，他都不行。哪里？让我们来试一试。来吧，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 没要你过去做，没什么，嗯，没骗人的，把个江山先，给我打开了啊！你问你也没搞没，没人做。这个几个光头江山白那白土灰，干嘛问你也没多远呢？没骗人的过来就没失败了，喏。问你江山白那土灰了吗？什么疲劳不？咱们来表表喏。这不跟他们买米了，表来么好，乖，我们平常的乖，好表表了吧呢？这给了这边，我你把个包子呢，给我把个地点做呢，给我过设计吧呢，江水白土 ，open， 我你那设计吧，平常的好呢。我说么表一个，有啥说吧？哎哦，没丢到位呢。阿龙嘛，那江南那边皮皮你了吧？哎呦，啥别钱吗？哎哦，啥别钱嘛？那交通啥别？嗯，好这边过去走嘞。哪？哎吧。哎吧。哎吧。好这边都别注意。那某个啊，我一百多千万的那些的记录要准备啊，哎，奶妈，哎，奶妈呢？到时候那表你吧，那四角，四角一看没不单哦，表你了吧呢？奶，哦，没丢到鱼。慢走了
Lên này mà. Lên này mà nó, à lâu mới biểu lại xe lưu này, à bị chạm vào. One này mà. One này mà. Sẽ tâm mất cô mà bảo. Này, mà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 . Bà mà chơi đâu cô ta nè. Này, mà. Ok bà, bà gì nó. Quên đây mà, lại nhìn chào rồi. Chào rồi. Nãy qua mà. Câu người tẩy nó. Nó mía này lụt đèo mà phía này nó. Tôi sợ tôi nghĩ ra lụt đèo rồi nó kêu vào này mà đây. Lâu qua mà nó. Ok vào cuộc trò chơi nó. Chị tôi mía rồi. Ok ba cô đã đi nó. Quan là ba. Quan là ba. Chị ra sau đó là nó, miền này nào nó mất cái này rồi nó, xuống để xuống mà vậy. Lắc qua mà. Quán là đà bà. Cô tìm mô lên. Đã quán mà, hậu kê bà mô mô yê. Ấn là mô rồi mà bình bà giá rồi là tu lê yê chênh xí lô tu quán bì thà là nó. One lava. Ở đây cô đơn cho ấy, chúng ta phong an tuy nhiên này, chỉ toa cú này là nó phong a mà chỉ đâu, a chẳng mà nó. Hốt là bà. Ở đây bên lưới thì cả cái gì đó mà quay lại bà thì cả cái gì đó mà nó lâu bên lưới lâu bên ta này nó cái gì đó mà xin mà bà về sau để quay miêu tử xin mà biểu biểu nó lâu quay bà còn nếu ở đây là cho nó một phong hoa cổ mà nó cũng là mà cho nó lim nhấp vào bên ngã biểu qua bên này mà nó quay lại con này rồi, bây giờ con nó này quay lại bảo, con nó này chỉ gì này, bây giờ thì này lái mua này bảo, lái mua bu mà làm sao nó tao bị đang bị thế bị thế bị này nó tru chỉ gì nó anh chị, ai chăm mua, nó bị phong hoa của tuần này này, lái chuyện bị này mà nó, lấp quay bảo. Lập quay vào.
阿拉们比送到位呢，到时主管过来看小娃嘛，那娃娃来小娃，主管过来小娃的，然后那我们娃娃先陪等等，拿出来直播，生来比阿比包好了，那比例来来生里头比他包呢。OK， 那我过来洗把地呢。代表阿贝帮哦，那贝里奥的男人心里留他贝帮哦，这边个乱呀，这些新币价的，哦，那不会是七八的，那那不会是欧版皮布妈妈，阿龙们来嘛，我们身边的阿贝帮，那这不会是那贝的富的蛮乱呀嘛，像贝贝妈妈乱他帮哦，阿龙们这都他妈的，那不会是的所以，代表乱贝帮哦，欧版不会。看到你变傻吧没呢？来留个，来留个那家吧没？阿龙，我接住电话嘞。